အားလုံးပဲမင်္ဂလာပါခင်ဗျာမြမပလက်ဖောင်းပရိသတ်တွေကိုဗဟုသုတလေးတွေတင်ဆက်ပေးနေတဲ့ knowledge bank အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ပတ်မှာတော့ကိုယ်ကွယ်ယုံကြည်မှုနဲ့ပတ်သက်နေတဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးခြင်းပါတယ်ယုံကြည်ကိုယ်ကွယ်မှုဆိုတာလူတစ်ယောက်ရဲ့ဘဝမှာအများကြီးလှမ်းမိုးမှုတွေရှိပါတယ်အဲဒီလိုယုံကြည်မှုတွေထဲမှာကောင်းကင်ဘုံဆိုတာကိုလူတွေကလက်ခံယုံကြည်ထားကြပါတယ်အဲဒီလိုကောင်းကင်ဘုံဆိုတာကိုမိုးပေါ်မှာရှိတယ်လို့လည်းယုံကြည်ထားကြတာကြောင့်မလို့ကောင်းကင်နဲ့နီးဆောင်ဖန်တီးထားကြတဲ့ဘာသာရေးအဆောက်အအုံတွေလည်းရှိနေပြန်ပါတယ်ဒီတစ်ပတ်ပြောပြပေးချင်တာကတော့ကောင်းကင်နဲ့နီးဆက်နေတဲ့ဘုရားရှိခိုးကျောင်းတွေပါပထမအဦးဆုံးပြောပြချင်တဲ့ဘုရားရှိခိုးကျောင်းကတော့အီသီယိုးပီးယားမှာရှိနေတဲ့အဘူနာယာမက်တာဂိုလို့ခေါ်တဲ့ဘုရားရှိခိုးကျောင်းပါပဲအဲ့ဒီဘုရားရှိခိုးကျောင်းကအမြင့်ပေ1460မှာတည်ဆောက်ထားတဲ့ဘုရားကျောင်းပဲဖြစ်ပါတယ်အဲ့ဒီလောက်အမြင့်ကြီးကိုရှေ့ကျင်တက်ရမှာပဲဖြစ်ပါတယ်ခြေကျင်တက်ရမယ်ဆိုလို့အစဉ်ပြေပြေမြေပြန့်အနေထားလမ်းကိုလမ်းလျှောက်ပြီးတက်ရမှာမျိုးမဟုတ်ပါဘူး။ဘုရားရှိခိုးကျောင်းရဲ့အပေါဝါကိုရောက်ဖို့အထိဆိုရင်မတ်ဆောင်နေတဲ့တောင်မှာတွယ်တက်တာမျိုးတွေပါလှုပ်ပြီးမှတက်လို့ရမှာပဲဖြစ်ပါတယ်။ဘာသာရေးဆိုင်ရာယုံကြည်ကြတဲ့အဲ့ဒီဒေသကလူတွေကတော့ဘုရားရှိခိုးကျောင်းမှာဘုရားရှိခိုးဖို့အတွက်အဲ့ဒီလောက်အမြင့်ကိုကြောက်စိတ်ကိုဖြောက်ပြီးတက်ကြတာများပါတယ်။ကြောက်ဆောင်ရဲ့ဘုရားကျောင်းစီသွားတဲ့လမ်းမှာခြေရာကွက်တွေလိုအရာလေးတွေရှိနေပြီးတော့အဲ့ဒီအရာလေးတွေအတိုင်းအပေါ်ကိုတွေ့ကပ်ပြီးတက်ရတာဖြစ်ပါတယ်။တချို့နေရာတွေမှာတော့တောင်ဆောင်အတိုင်းလမ်းကျဉ်လေးလေးတွေကနေဆက်သွားရမှာဖြစ်ပါတယ်။အဲ့ဒီနေရာတွေကမတက်ခင်ကြောက်ဆောင်အောက်ခြေရောက်တာနဲ့ဖနက်တွေချွတ်ပြီးခြေထောက်ကိုရေနဲ့အရင်တန့်ဆင်ရမှာပါ။အဲ့ဒီလိုမျိုးခက်တက်ရတဲ့ဘုရားကျောင်းမှာကြောက်ဆောင်နိုင်ရန်ကရေဆေးပကြီးတွေကလွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကရှိနေတယ်ဆိုတော့ကိုမြင်တာနဲ့သိနိုင်မှာပဲဖြစ်ပါတယ်။လှပလွန်တဲ့နိုင်ရန်ဆေးရေးပကြီးတွေအပြင်အဲ့ဒီအပေါ်အထိရောက်အောင်တက်နိုင်ပြီးဘုရားရှိခိုးရတဲ့သူတွေနေနဲ့ကောင်းကင်ဘုံကိုရောက်နေတယ်လို့တော့ထင်မှတ်ရစေမှာပါအမြင့်ဆုံးမှာရှိနေတဲ့ဘုရားရှိခိုးကျောင်းဖြစ်နေတာကြောင့်လည်းအပြင်ကိုလှမ်းကြည့်လိုက်မယ်ဆိုရင်မြေပြင်ကိုမမြင်ရပဲကောင်းကင်ကိုပဲမြင်နေရတာကြောင့်မလို့တကယ်ကိုကောင်းကင်ဘုံနဲ့နီးစပ်နေတယ်လို့ယုံကြည်ကြတာပဲဖြစ်ပါတယ်နောက်ထပ်တစ်ခုအနေနဲ့တရုတ်နိုင်ငံမှာရှိတဲ့ဘုရားရှိခိုးကျောင်းကိုပြောပြပေးတော့မှာဖြစ်ပါတယ်တရုတ်ရုပ်ရှင်ကားတွေထဲမှာမြင်မှုတွေကြဖြစ်ပါလိမ့်မယ်တိမ်တွေကြားတဲ့ကဘုရားကျောင်းတွေကိုမြင်မှုကြမှာပါတောင်တန်းတွေအပေါ်မှာတစ်ပင်တွေစိမ့်ဆုံနေတဲ့ဂျားတွေကအေးချမ်းလာတဲ့ဘုရားကျောင်းဆိုရင်လူတိုင်းသွားကျင်ကြမှာအမှန်ပါပဲ။ဖန်ချင်းရှောင်းလို့ခေါ်တဲ့ဘုရားကျောင်းကတော့ဖန်ချင်းတောင်ရဲ့ထိပ်ဆုံးမှာတည်ဆောက်ထားတာပါ။ဘုရားကျောင်းရဲ့အမြင့်ကပင်လယ်ရေမျက်နှာပြင်ကဆိုရင် 1430 လောက်မှာတည်ရှိနေတာပဲဖြစ်ပါတယ်။ဖန်ချင်းတောင်ကတရုတ်နိုင်ငံအနောက်တောင်ဘက်မှာရှိတဲ့တောင်ဖြစ်ပြီးတော့ဝူလင်တောင်တွေထဲမှာတော့အမြင့်ဆုံးတောင်ပါ2018ဇွန်လမှာ UNESCO ရဲ့ကမ္ဘာအမွေအနှစ်အနေနဲ့ထိန်းသိမ်းရမယ့်စီးရင်တွေကိုထည့်သွင်းခြင်းခံခဲ့ရပါတယ်။ဖန်ချင်းရှံဘုရားရှိခိုးကျောင်းကိုတက်ဖို့အတွက်တောင်အခြေကနေတောင်ထိပ်ထိကိုကြောက်ဆောင်တိုင်းကြောက်လေကားတွေကိုအသုံးပြုပြီးတက်ရမှာဖြစ်ပါတယ်။ဘေးဘက်မှာတန်ကြိုးတွေနဲ့ကာထားပေးပေမဲ့အမြင့်ကြောက်တတ်တဲ့သူတွေရဲ့တက်လို့မကောင်းတဲ့သူတွေရဲ့ဆိုရင်တော့တက်ဖို့ခက်ခဲမဲ့နေရာတစ်ခုပဲဖြစ်ပါတယ်။တရုတ်နိုင်ငံရဲ့ယာတိဥရုကအေးတဲ့ယာတိဥရုဖြစ်တာနဲ့အညီအပေါ်ရောက်လေလေပိုအေးလာလေဖြစ်ပြီးတော့ရေဆက်တွေကြောက်နိုင်ရန်တွေပေါ်ကစီးကြနေတာကလေကားကိုတတိထားပြီးတက်ရမယ်အခြေအနေကိုပါကြုံတွေ့ရစေမှာပါဒါပေမဲ့ဘုရားကျောင်းရှိတဲ့အပေါ်ဆုံးအထိရောက်အောင်တက်ရနိုင်ရင်တော့အေးချမ်းတဲ့နေရာတစ်ခုကိုခံစားရမှာပါဘုရားကျောင်းကိုအပေါ်ကနေနှစ်ဖက်ခွဲစောက်ထားပြီးတော့ဂျားထဲမှာတံတားလေးတစ်ခုနဲ့ဆက်သွယ်ထားပါသေးတယ်အမြင့်ဆုံးမှာရှိနေတဲ့ဘုရားကျောင်းကတကယ်ကိုကောင်းကင်ဘုံကိုရောက်သွားတယ်လို့ခံစားရစေမှာပဲဖြစ်ပါတယ်ကောင်းကင်ဘုံနဲ့နီးစပ်နေတဲ့ဘုရားကျောင်းတွေအကြောင်းပြောရင်ဂရိနိုင်ငံမှာရှိတဲ့ UNESCO စီးရင်ဝင်ဘုံကြီးကျောင်းတွေကိုလည်းခြံထားခဲ့လို့မရပါဘူးဂရိနိုင်ငံရဲ့မီဒီအိုရာတောင်တွေပေါ်မှာဘုံကြီးကျောင်း6ကျောင်းကိုအစုလိုက်တည်ဆောက်ထားတာပါကျောက်တောင်တွေရဲ့အထိပ်မှာတည်ဆောက်ထားတဲ့ဘုံကြီးကျောင်းတွေထဲမှာ Great Meteoron ဘုံကြီးကျောင်းကအကြီးဆုံးပါ2015ခုနှစ်တော့ကတော့ကမီဒီအိုရာမှာဘုံကြီး3ပါးပဲတရင်သုံးနေထိုင်ခဲ့ကြတာပါ1488ကနေ1552လောက်တုန်းကတည်ဆောက်ခဲ့ပြီးတော့ဒီဇိုင်းကိုတေချာပြင်ဆင်ခဲ့တာဖြစ်တယ်လို့သိရပါတယ်မီဒီအိုရာရဲ့ဒုတိယမြောက်အကြီးဆုံးဖြစ်တဲ့ဗာလန်ဘုံကြီးကျောင်းကို1541ကနေ1548အတွင်းပြီးအောင်ဆောက်လုပ်ခဲ့တာဖြစ်ပါတယ်2015ခုနှစ်မှာဘုံကြီး9ပါးတရင်သုံးနေထိုင်ခဲ့ပြီးတော့မီဒီအိုရာဘုံကြီးကျောင်းတွေထဲမှာဘုံကြီးအရေအတွက်အများဆုံးပဲဖြစ်ပါတယ်ရူဆန်လူကျောင်းကတော့16ရာစုလောက်ကတည်ဆောက်ခဲ့တာပါတိလာရှင်ကျောင်းလို့ပဲပြောရမယ်နဲ့တူပါတယ်။အဲ့ဒီကျောင်းမှာတိလာရှင်13ပါးတရင်သုံးနေထိုင်ပါတယ်။တခြားကျောင်းတွေဖြစ်တဲ့ Saint Nicholas, Anna Forest, Saint Stephen နဲ့ Holy Trinity ဘုန်းကြီးကျောင်းတွေကလည်း15ရာစု14ရာစုလောက်က
တိဆောက်ခဲ့ကြတာဖြစ်ပြီးတော့လက်ရှိအချိန်ထိကဘာလက်ခီးသွားတွေပါလာရောက်လေ့လာနိုင်သေးတာဖြစ်ပါတယ်နောက်ဆုံးတစ်ခုအနေနဲ့ကက်စတီကြောက်တိုင်ပေါ်မှာရှိတဲ့ဖျားချောင်းအကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ဂျော်ဂျီယာနိုင်ငံရဲ့အနောက်ဘက်ကက်စတီရွာမှာတည်ရှိတဲ့အဲ့ဒီကြောက်တိုင်ကပေ130အမြင့်မှာရှိပါတယ်အပေါ်ကနေကြည့်မယ်ဆိုရင်သင်းငယ်တဲ့ကက်စတီရွာလေးကိုတွေ့မြင်ရမှာပါကြောက်တောင်လို့ဆိုပေမဲ့ရိုးရိုးကြောက်တောင်တွေနဲ့မတူတာကတဘာဝထုံကြောက်တောင်ဖြစ်နေတာပါရာစုနှစ်တော်တော်များများကလေးကတိဆောက်ခဲ့တဲ့ဘုရားကျောင်းကို1944ခုနှစ်အထိပြန်လည်ပြင်ဆင်မှုတွေနဲ့လေးလာမှုတွေမလုပ်ခဲ့ကြရသေးပါဘူး1996ကနေ2009ခုနှစ်အတွင်းမှာတော့များစွာသောပြောင်းလဲပြင်ဆင်မှုတွေနဲ့ကက်စတီဘုရားကျောင်းပြန်လည်အသက်ဝင်လာခဲ့ပါလေဒါပေမဲ့ကြောက်တောင်အောက်ချိန်မှာရှိနေတဲ့ဘုရားကျောင်းကိုပဲဝင်ရောက်ခွင့်ရှိပြီးတော့ကြောက်တောင်ထိပ်မှာရှိတဲ့ဘုရားကျောင်းနှစ်ခုကိုတက်ရောက်ခွင့်မရှိပါဘူးပြန်လည်ပြင်ဆင်မှုတွေပြုလုပ်ပြီးတဲ့နောက်မှာမှအမျိုးသားတွေကိုပဲတန်လေကားကနေတက်ရောက်ခွင့်ပေးတာပါကက်စတီဘုရားကျောင်းရဲ့အပေါ်မှာဘုန်းကြီးတစ်ပါးကအနည်း20လောက်အထိနေထိုင်ခဲ့ပြီးတော့တပတ်ကုန်မှ2ရက်ပဲအောက်ကိုဆင်းတာဖြစ်ပါတယ်သူနေထိုင်ရတဲ့အကြောင်းရင်းကကောင်းကင်ဘုံမှာရှိတဲ့ဘုရားနဲ့ပိုးပြီးနီးဆောင်ဆိုပြီးနေထိုင်တာဖြစ်ပါတယ်အစားအသောက်တွေကိုတောင်ထိပ်ထိကျိုးနဲ့တွေ့တန်းထားတဲ့ကျိုးတန်းတွေကနေပို့ဆောင်ပေးတာမျိုးလုပ်ကြတာပဲဖြစ်ပါတယ်အခုဖော်ပြပေးသွားတဲ့ကောင်းကင်ဘုံကဘုရားကျောင်းတွေလိုမျိုးမြန်မာနိုင်ငံမှာရောပေးသက်တွေနေနဲ့မြင်မှုကြရလားမသိဘူးခင်ဗျာတကယ်လို့ကိုယ့်ရဲ့ပတ်ဝန်းကျင်မှာပဲဖြစ်ဖြစ်ဒီလိုမျိုးဖျားကျောင်းတွေဘုံကြီးကျောင်းတွေရှိရဆိုရင်လည်းကျွန်တော်တို့ကိုမျှဝေပေးဖို့ဖိတ်ခေါ်ပါစေမြန်မာ platform ရဲ့ knowledge bank အစီအစဉ်ကိုကြည့်ရှုနေကြတဲ့ပေးသက်တွေအကုန်လုံးကိုယ်စိတ်နှစ်ပါးကျမ်းမာချမ်းသာနိုင်ကြပါစေကျမ်းမာသောမိသားစုဘဝကိုလည်းထာဝရပိုင်ဆိုင်နိုင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပါတယ်ခင်ဗျာ